เอาไม่เหม็งล่ะเปียดีนี่တော့တက်တူနဲ့ပတ်သက်ပြီးတော့ဆောင်ရွက်ဆောင်ရွက်အချက်လေးတွေတက်တူမထိုးခင်ဘာတွေပြင်ဆင်သွားမလဲဟာဆိုရတွေကိုကျွန်တော်အတိအကျလေးမျှဝေပေးတော့မှာဖြစ်ပါတယ်ပထမချက်ကတော့အရင်ကြီးကြီးပါတယ်ဘာလဲဆိုတော့တင်းရဲ့ကောင်းလေးဖြစ်ဖြစ်ကောင်းမလေးဖြစ်ဖြစ်တင်းရဲ့ကြီးစားနာမည်ကိုတင်းရဲ့ကိုယ်ပုံမှာတက်တူရေးမထိုးမိပါစေနဲ့ဘာလို့လဲဆိုတော့ကျွန်တော်
ရဲ့အဲ့နေရာတွေမှာထိုးပါအဓိကတော့ဒီညနာတွေလဲဝင်းနေလက်ချောင်းတွေမှာမထိုးပါနဲ့အိမ်နေလက်ဖုတ်လို့မရပါဘူးဒီ Justin Bieber တို့ Post Malone တို့တို့မှာသူတို့က Platinum Evan ရပြီးသားလူတွေသူတို့ဘလောက်ပဲထိုးလို့သူတို့ပြောမဲ့လူမရှိပါဘူးကိုကဒီချိန်မှာဓာကြီးတွေထိုးမိတယ်ဆိုရင်ထိုးပြီးသွားပြီဆိုရင်တော့အကြီးတက်မဲ့ quite ပါပဲဒီတော့ဒီညနာလေးလေဝင်းနေဒီလက်ချောင်းနေပေါ့နော်ဒီအရာတွေကိုတတူးထူတာရှောင်းပါနောက်တစ်ချက်ကတော့မထိုးခင်သင်ချာစဉ်းစားပါအတလတန်ဒီနှစ်လတန်ဒီသင်ချာစဉ်းစားပါအခုကြိုက်တဲ့ဒီဇိုင်း၃လေးခုရှိကောင်းရှင်ရှိမယ်ဒီဆိုင်ရောက်ဒီမှာချက်ချင်းဆိုင်ရောက်ချက်ချင်းပုံရွေးချက်ချင်းထိုးလိုက်တာတကယ်တော့မကောင်းဘူးတတူးဆိုတာကကိုတင်မဲ့အတီဒီကိုရဲ့ခန္ဓာကိုယ်မှာရေပြားပေါ်မှာအကန့်နေမဲ့အရာတစ်ခုဒီပုံနဲ့ပတ်သက်ပြီးတော့အမြဲနောင်တရတယ်နောင်တရနေရတယ်ဆိုတာတကယ်တော့မဖြစ်သင့်ဘူးဒီတော့တတူးကိုမထိုးခင်သင်ချာစဉ်းစားပါနောက်ဆုံးကိုတေချာဆုံးဖြတ်ပြီးပြီဒီတက်တူးကိုထိုးကိုထိုးမယ်ဆိုမှတေချာပိုင်ပိုင်နဲ့ဆုံးဖြတ်ပြီးမှဒီတက်တူးကိုထိုးစေချင်ပါတယ်နောက်တစ်ချက်ကတော့ကိုထိုးမဲ့တက်တူး artist ကိုတေချာယူပါမယ်เนาะတကယ်လို့နာမည်ကြီး artist တွေကကြိုးပြီးတော့ booking လုပ်ရတာရှိတယ် session ကြိုရတာရှိတယ်ပေါ့เนาะဒီကြုံက artist မှာမထိုးပါနဲ့ကိုထိုးမဲ့ artist ကိုလည်းသူ့ရဲ့ဒီ page ကိုဝင်ကြည့်တာဖြစ်ဖြစ်သူနဲ့ထိုးဘူးတဲ့ကိုရဲ့မိတ်ဆွေတန်ငယ်ချင်းကိုမေးကြည့်တာဖြစ်ဖြစ်တေချာ reset လုပ်စေချင်တယ် portrait တွေပါထိုးမယ်ဆိုတော့ပူဆိုးတာပေါ့portrait ဆိုတာကဒီပုံထွက်မှန်မှလက်ရကောင်းမှာတကယ်လှတဲ့တူဖြစ်မှာဖြစ်ပါတယ်ဒီတော့ကိုလိုချင်တဲ့ပုံကိုဒီ artist ကောင်းကောင်းစီမှာစံမြန်မြန်ပေးပြီးတော့ပဲပုံကောင်းကောင်းရအောင်ထိုးဖို့ကြံပေးချင်ပါတယ်ချိန်မှတတူတွေဘာထိုးပြီးပြီလဲထိုးဖို့ကြံရနေလား comment မှာရေးပေးကြလို့ရပါတယ်နောက်ဆုံးချက်ကတော့ကိုဒီတတူထိုးပြီးရင်တတူထိုးပြီးတဲ့သူဒီတတူ artist ပြောလိုက်တဲ့အတိုင်းသူပြောတဲ့ instruction ကိုသေချာလိုက်နာပါဒီတက်တူးထိုးပြီးဆောင်းရင်ဆောင်းရင်အချက်တွေရှိမယ်သူတို့ကဒီမှာရေမထီရတော့အသားမစားရတော့အခြား instruction တွေရှိမယ်ဒါနဲ့ကိုတက်အရာကိုတည်တည်ချာချာလိုက်နာပါဒါမှလည်းဒီအနာ၆သွားတဲ့အခါပုံတွဲကောင်းကောင်းရမှာဖြစ်ပါတယ်အဆုံးတရှိရှိပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော် channel လေးကိုလည်း subscribe လုပ်ကြခင် subscribe လုပ်ပေးခဲ့ပါနောက်ရင်မှတွေ့တာပါ